ပြီးခဲ့တဲ့2015ဇွန်လထဲမှာရန်ကုန်မြို့မင်္ဂလာတောင်မြို့ထဲမှာဒလူဝိုင်းစိတ်ကြွဆေးပြား26တန်းကျော်ကိုပိုင်ရှင်မဲ့အဖြစ်တင်စီပြီးနောက်ပိုင်းမှာရန်ကုန်မြို့မှာပဲတန်းတဲ့ချီရဲ့မွေးစည်းဝါးလည်းထပ်မိခဲ့ပါတယ်။ဒါနဲ့ပတ်သက်လို့အခုလို9လကျော်ကာလအတွင်းဒီမှုတွေနဲ့ပတ်သက်ပြီးပေါင်းသူတွေ73ဦးကိုဖမ်းမိထားပြီးတော့20ဦးကိုတော့ဖမ်းလွှမ်းထုတ်ထားပါတယ်။ဒီကနေ့မှာတော့အမှုနဲ့ပတ်သက်ပြီးတော့ဖမ်းထားတဲ့သူတချို့ကိုရန်ကုန်မြို့မြောက်ပိုင်းခရိုင်တရားရုံးမှာရုံးထုတ်စစ်ဆေးနေပါတယ်။ဒီချင်းတွေသိရအောင်လို့တွားရောက်သတင်းယူနေတဲ့သတင်းတောက်မအေးမီဆန်ကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်ပါပါ။ဟုတ်ကဲ့ပါမအေးမီဆန်ကြီးဒီနေ့စပြီးတော့ရုံးထုတ်တဲ့သူတွေကဘယ်သူလဲဆိုတာအရင်ဆုံးရှင်းပြပါအောင်ခင်ဗျ။ဟုတ်ကဲ့ရှင်သူတို့ဒီရုံးထုတ်လာတဲ့အချိန်ကမနေ့ပိုင်းဒီ9နိုင်လောက်မှာပေါ့နော်တခြားအမှုတွေနဲ့အတူတူအဲသူတို့ဒီအမှုရင်အမှုနဲ့ပတ်သက်တဲ့ရှေ့ဦးကိုဟိုရဲအချုပ်ကားနဲ့ပေါ့နော်အဲ့ဒါနဲ့သူတို့ခေါ်လာတယ်ခေါ်လာပြီးတော့အခုဒီညနေ9နိုင်ထိုးကန်နီးလောက်မှာရုံးထုတ်စစ်ဆေးတယ်ရှင်အဲ့ဒီမှာဒီကလယ်လယ်မြို့ဝန်ဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီကဒီ Managing Director ပေါ့နော်ဟိုမင်းဦးခိုင်အပါဝင်ပေါ့နော်ရှစ်ဦးကိုရုံးထုတ်လာပါတယ်ရှင်ဟုတ်ကဲ့ဒီနေ့ဒီရုံးထုတ်စစ်ဆေးတဲ့အခြေအနေတော့ဘယ်လိုရှိလဲဟုတ်ကဲ့စစ်ဆေးတာကတော့ဒီနေ့မင်္ဂလာတို့မြို့မရဲစခန်းကပေါ့နော်ရဲအရာရှိဒူရဲအုပ်ဦးကျော်ထေးလွင်ရပေါ့နော်ဒီပြစ်မှုဆိုင်ရာအထွေထွေအမတ်89မြင်းဆောင်2015ပေါ့နော်မူရီစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စေဝါများဆိုင်ရာဥပဒေပုံမှန်20ကာကြီးမြင်းဆောင်21ပြစ်မှုဆိုင်ရာကျင့်ထုံးဥပဒေ917ဖြင့်ဆွဲဆိုထားတော့အမှုမှာဖမ်းရမ်းထုတ်ထားတဲ့ဒီတရားခံပြေးပေါ့နော်20ဦးထဲမှဆိုပြီးတော့ဟိုဘိုဘိုခေါ်ဘိုဘိုထွန်းရဲ့ခိုင်ဝင်းခေါ်ခိုင်ဝင်းလှိုင်ရဲ့ဝင်းလှိုင်ခေါ်ဦးဝင်းလှိုင်ရဲ့ခိုင်ကျော်စောလင်းခိုင်ကျော်လင်းရဲ့လှမောင်ခေါ်အောင်လင်းခပီဆိုးပေါ့နော်နောက်တဦးကခိုင်ထူးပေါ့အဲ့ဒီ6ဦးကိုဒီဖမ်းရမ်းဖမ်းမမိသေးဘူးဆိုတဲ့ဟာမျိုးအတီးပြုတ်တက်တေကန်ပေါ့နော်ထွက်ဆိုသွားတယ်ရှင်ဟုတ်ကဲ့ဒါဆိုဒီမှုနဲ့ပတ်သက်တဲ့ဒီအမှုသားမှုလာနောက်ဆုံးအခြေအနေကိုလည်းပြောပြပါအောင်ဟုတ်ကဲ့လောလောဆယ်တော့သူတို့ဒီ6ဦးကိုပဲဒါဖမ်းမမိသေးဘူးဆိုပြီးတော့အတီးပြုတ်ထွက်ဆိုသွားတာပဲရှင်ဟိုနောက်ထပ်ဟိုကြံတဲ့ဟာတွေကိုစောင့်ရဖို့တော့ပေါ့နော်ဒီတလပိုင်း20ရက်နေ့ပေါ့နော်ဒီ2016မှာထပ်ပြီးတော့စောင့်ရဖို့ဆိုပြီးတော့ပြောသွားတယ်ရှင်အဲကျွန်မဟိုတိရလောက်တော့နောက်ထပ်ထပ်ပြီးတော့ဒီဖမ်းရမ်းအတီးမပြုတ်သေးတဲ့လူတွေတော့သူတို့အခုလိုပဲထပ်ပြီးတော့အတီးပြုတ်မလားမသိဘူးရှင်ဟုတ်ကဲ့ပါမအေးမီဆန်အခုလိုဖြေကြားပေးရတဲ့ကျေးဇူးပါပဲဒါကတော့ရန်ကုန်မြို့မှာတန်းတဲ့ချီမီးရဲ့မူရီစီဝါနဲ့ပတ်သက်ပြီးဖမ်းလာတချို့ကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာရုံးထုတ်စစ်ဆေးရတဲ့ပတ်သက်လို့တရားရဲမြင်းမြန်းခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုလည်းတင်ဆက်ပေးဦးမှာပါ